ဟိုင်းအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့၁၀ရက်9လ2024ညပိုင်းသတင်းတွေကိုကျွန်တော်ညနေတင်ပြပေးခြင်းပါတယ်เนาะမင်္ဂလာပါရှင် UAB Band CB Band နဲ့ EAWR Band ၏အပါအဝင်နာမည်ကြီးပုဂ္ဂလိက Band တွေကိုနေပြည်တော်ဗဟိုဘဏ်တာဝန်ရှိသူတွေကနေတစီနေပြည်တော်ကိုခေါ်ယူထားရှိပြီးစစ်ဆေးနေပါတယ်ပုဂ္ဂလိကငွေစည်းအနေနဲ့ပတ်သက်ပြီးဗဟိုဘဏ်ကိုလိမ့်လေတင်ပြနေတယ်လို့ဆွဆွဲပြီးအခုလိုထိမ့်သိမ်းထားတာဖြစ်ပါတယ်။တစ်ဆက်တည်းမှာပဲဘဏ်ရုံးချုပ်တွေကိုစစ်ဆေးတာတွေဘဏ်ရုံးချုပ်ကနေစည်ရင်းတွေတောင်းပြီးစည်ရင်းတိုက်ဆိုင်စစ်ဆေးတာတွေလုပ်ဆောင်နေပါတယ်။ကျဉ်းတ်ဖွယ်ရာမရှိရင်ဖမ်းဆီးထိမ့်သိမ်းတရားစွဲဆိုသွားမယ်လို့သိရပါတယ်။ရုံးချုပ်တွေမှာလည်းစည်ရင်းစရာတွေရှင်းဖို့ဝန်ထမ်းတွေကိုအိုဘာလိုက်ခေါ်ပြီးစည်ရင်းစရာတွေလုပ်နေရတယ်လို့ဆိုပါတယ်။မဆာပါလို့ခေါ်တဲ့မြမစည်းဝါးရေးဘဏ်ကလွှဲရင်ပုဂ္ဂလိကဘဏ်တွေဟာစိတ်မချရလို့ကဲ့တက်တာတွေထပ်လှုပ်ဆောင်လာနိုင်ွယ်ရှိတယ်လို့သုံးသပ်နေကြပါတယ်ရှင်။မဲမျိုးကိုစစ်ကောင်စီကတရရင်20လောက်နဲ့ခုခံနေတဲ့ဂျားတွေကတန်ရွဲအခြေဆိုင်ခမာရ966ငပလီနဲ့မာစတရရင်20လောက်နဲ့ခုခံနေတာကိုမြင်ရအောင်တက်တော်ကတင်ပိုက်ခံရတယ်ဆောင်းတက်တယ်တန်ရွဲတိုက်ပွဲမှာစစ်ကောင်စီဘက်ကပါဝင်တဲ့တရရင်တွေကတော့တန်ရွဲအခြေဆိုင်တရရင်တွေဖြစ်ကြတဲ့ခမာရ966နဲ့ခနာရ55တရရင်တွေအပါအဝင်တမ101လက်အောက်ခံတရရင်တွေဖြစ်ကြတယ်ကလာရ235ကလာရ251ကလာရ25နဲ့ကလာရ253 254 255 256 259 257 259နဲ့ကမာရ315မိထီလာတမခ69လပခကမာရ366မော်လိုက်စကခ10ကလေးကမာခမော်လိုက်စကခ10ကလေးနမခအီယာဝတီအခြေဆိုင်တရင်တရှုံနဲ့စစ်ကောင်စီရဲ့တန်တွဲဒေသခံပြည်သူစစ်တရင်တရှုံနဲ့မြမနေပြည်စီတပ်ဖွဲ့ဝင်တွေပါဝင်ပါတယ်။အခုလိုတရင်တွေအများအပြားနဲ့စစ်ကောင်စီကခုခံခဲ့ပေမဲ့လည်းတန်တွဲအခြေဆိုင်ခမာရ966တရင်ငပလီမဆင်လေးစိမ့်နဲ့တန်တွဲမြို့အနီးနားမှာရှိတဲ့စစ်ကောင်စီတပ်ဆွဲထားတဲ့တပ်စခန်းတရှုံကိုသိမ်းပိုက်ရရှိခဲ့ပြီလို့ AA ကထုတ်ပြန်ထားပါတယ်။ကမာရ966ကိုလက်လွတ်လိုက်ရတဲ့နောက်ပိုင်းမှာစစ်ကောင်စီတပ်ဟာတန်တွဲလေဆိုင်အတွင်းလေဆိုင်အနီးအနားအဆောင်ဦးတွေနာမည်ကြီးဟိုတယ်တွေနဲ့စီးဖြူကုန်းမှာရှိတဲ့တုံးထက်တိုက်တစ်ခုအထက်ကနေခုခံစစ်တွေဆင်တွေ့ခဲ့ပါတယ်။ဒါအပြင်ငပလီမဆင်လေဆိုင်အနီးအနားမှာရှိတဲ့လေဆိုင်အဆောင်ဦးနဲ့အဲ့ဒီအနီးအနားဝန်းကျင်တွေမှာခုခံစစ်တွေဆင်တွေ့နေတဲ့နေရာတွေအားလုံးကိုဇူလိုင်လ5ရက်နေ့မနက်6နာရီလောက်မှာတော့ AA ကအပိတ်သိမ်းပိုက်လိုက်ပြီးငပလီမဆင်လေဆိပ်ကိုလည်းအပိတ်ထိန်းချုပ်နိုင်ခဲ့ပါတယ်။တန်ရဲတိုက်ပွဲအတွင်းမှာလက်နက်ခဲယံအများအပြားသိမ်းဆည်းရမိခဲ့တယ်လို့တိုက်ပွဲတွေအတွင်းတည်ဆုံသွားတဲ့စစ်ကောင်စီတပ်သားအလောင်း400ကျော်ကိုလည်းကောင်းမွန်စွာတကြိုပေးခဲ့တယ်လို့အရက်ခအမျိုးသားအဖွဲ့ရှုပ် ULA ကဇူလိုင်လ9ရက်နေ့မှာသိတောက်ပြန်ထားတော့ပါတယ်။အရက်ခတ်တော်ကဖန်စီရမိတဲ့တုံပန်းတရှိုးရဲ့ပြောကြားချက်တွေအရတမ101ကတရင်စီရင်စလုံးတန်ရွှေမြို့စစ်စင်ရေးမှာပါဝင်ခဲ့ကြပြီးစီရင်စလုံးရှေမုန်ခံခဲ့ရတယ်လို့ဆိုပါရယ်အခုလိုတရင်20လောက်နဲ့ခုခံခဲ့ပေမဲ့လည်းခမာရ966ငပလီနဲ့မဆင်လေးစိတ်ကိုအေကတက်ခိုက်သိမ့်ပိုင်နိုင်ခဲ့တာပါကြမှာလေမြန်မာနိုင်ငံအရေးလေးလာသုံးသက်သူဦးတန်းစိုးနိုင်ကတော့အခုလိုသုံးသက်ပြောဆိုထားပါရယ်အကြောင်းတစ်ခုကတော့ဤရဲ့စီရီတွေကိုကျွန်တော်တို့စစ်ကောင်စီရဲ့စစ်တပ်ကကောင်းကောင်းပြုကြုံထိတွေ့ပြီးပါတယ်။အဲဒီမှာလဲဒီစစ်တပ်ပြပြနေတဲ့စစ်ကောင်စီတပ်ကဤရဲ့ထူးရင်းကိုခုခံတိုင်ဆောင်ရှိပါတယ်။ချင်းတို့တွင်လက်နက်ချကြတာ။မျိုးများလက်နက်ချကြတာ။နောက်တစ်ခုကရခိုင်ပြည်တွင်လည်းလုံးဝရှိပြီးဒီလူလူကုစားရခိုင်လူချောကကျွန်တော်တို့အေယူထောက်ခံနေတာ။အဲ့လိုချင်းနေအောင်ပါစစ်ကောင်စီတပ်ကစစ်အင်အားအမိနဲ့တုံ့ပြန်ရရတဲ့သူတွေဒီကိန်းပြည်သူတရားလုံးရဲ့ဝန်ရမှုအောက်မှာရှိနေတဲ့ဒီတပ်ဖွဲ့စီးရမရှိနိုင်ဘူးတရားတန်ထွက်တာနဲ့လက်မချဘူးစိတ်တကြီးရရအရှုံးပေးထားတာကြတာဒါကြောင့်လေဒီရဲ့တိုက်ပွဲတွေဟာပြင်းပြန်ပြီးတော့ချိန်တူအတွင်းမှာစစ်ကောင်စီရဲ့တခါများပြားပြင်ပိုက်နေတာကျွန်တော်တို့ယူဆပါတယ်အဲ့တော့အခုဆိုရင်လေငပီလီစိအဲအဘလီကန်ဂျီကိုသိမ့်ပိုက်နေတယ်လို့ကျွန်တော်တို့ဒီစိတ်တန်တော်လေးစိတ်ကိုလည်းသိမ့်ပိုက်သွားပါအဲ့ဒီမှာဆိုရင်တိုင်းရင်50တခုပြင်းရင်မကြံတော့လေကျွန်တော်သာကြာတိရစီရဲ့ထိုးစစ်ကိုမခံနိုင်ဘူးပြုတ်ခွဲလာတဲ့စစ်တီးရရတဲ့ကျွန်တော်တို့ပွဲပွဲအပြတ်ပြတ်နဲ့ပြီးသွားထွက်ပြေးနေကြတဲ့အတွက်အနေနဲ့ဒီအဲ့ဒီဒေသတစ်ခုလုံးဒီဒီငင်းဥထုံးနိုင်တဲ့အခြေအနေတော့မရောက်ရှိသေးပါဘူးအ
ကတော့ငင်းပြီးလာနေတဲ့စစ်ကောင်စီတပ်သားတွေကျွန်တော်လိုက်လံရှင်းလင်းနေရတဲ့အခြေအနေဖြစ်ပါတယ်။ဒါပေမဲ့ဂျပန်တွင်အဲ့ဒီဒေသတွေကဒီနေပြီးတော့အေးအေးရဲ့တင်ပိတ်ထင်းကျုံအောက်ကိုရောက်ရှိသွားတော့ငယ်လို့ကျွန်တော်တို့ကတော့ယူဆပါတယ်။လက်ရှိမှာလေတန်ရွေးမြို့မှာတခုတည်းကျန်ရှိနေတဲ့ခလာရ 55ထွက်ပြေးနေကြတယ်လို့လဲတန်ရွေးမြို့ခံတယောက်ကနရင်းစရာကိုပြောပါတယ်။ဟုတ်ကဲ့ပါဆရာ။စစ်သားတွေကြီးတော့ခုအဲဒီဆုတ်ပါနေတာဟိုကတရက်နေ့ရှိပြီးဟိုလင်းတာနဲ့ဒီကျွန်တော်မြရင်ကြီးပါရ။ဖြတ်ပိတ်ထားတော့သူတို့ကနှစ်ပိုင်းကွယ်သွားတယ်ဗောနှစ်ပိုင်းကွယ်သွားဒီပြပိုင်းကကြီးတော့ခုရောက်တော့အဲ့ဒီမှာဒီကရှင်နေတယ်ဒီကရှင်နေလို့ဟိုဒီဟိုဟိုအေးရလိုက်လိုက်တယ်ဗောနှစ်
ရှိမှာနောက်ဆုံးရရှိထားတဲ့သတင်းတွေအရတန်ရွေအကျဉ်းထောင်အတွင်းမှာအထိုင်ရှာတိစောက်ထားတဲ့လက်နက်ကြီးတွေနဲ့မြို့ပြင်ကအေးအေးရှိနိုင်မဲ့ထင်းတဲ့နေရာတွေကြီးရွာတွေကိုလမ်းပြပစ်ခတ်တာမျိုးတွေရှိနေတယ်လို့ဆက်ပြောပါတယ်။ရန်သာပြေခဏနော်။ဒါပြင်ဘင်္ဂလားပင်လယ်ပြင်ထပ်မတက်ဆွေးထားတဲ့ရေတပ်စစ်သင်္ဘောငါးစီးပါးစီးရီရင်စု ဝင်ဝိုင်းတပြူဆိုင်ကျိတ်တော်စတဲ့နေရာတွေဖက်ကလည်းလက်နက်ကြီးပစ်ကူတွေလေးချောင်းပစ်ကူဒရုန်းပစ်ခတ်မှုအများအပြားပစ်ကူပေးပြီးကျေးရည်လေးပူပေါင်းကအသေးအတန်ခုခံကာကွယ်နေတယ်လို့အေအေရဲထုတ်ပြန်ကြမှာပါရှိပါတယ်။အာရခတက်တော်ကလည်းဗျူဟာမြောက်စွာထိုးစစ်ဆင်တိုက်ခိုက်နေတာကြောင့်တန်ရွေးမြို့သိမ်းတိုက်ပွဲရဲ့စစ်ဆင်ရေးအခြေအနေဟာအပြင်းထန်ဆုံးနဲ့အမြင့်ဆုံးအနေအထားကိုရောက်ရှိ
အကြောက်လွန်နေတာကြောင့်တန်ရွေးဒေတာတစ်ခုလုံးဟာများမကြမီအာရခတက်တော်လက်ထဲကိုကြားရောက်သွားနိုင်တယ်လို့ရခိုင်နိုင်ငံရေးစီရေးလေလာသုံးသက်သူတွေကပြောဆိုကြပါတယ်ရှင်။ကဲဒါကတော့ရခိုင်သတင်းလေးဖြစ်ပါတယ်နော်။ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ကိုစီပြောထားတဲ့သတင်းလေးဒီချက်လောက်သွားကြည့်လိုက်အောင်နော်။ပြီးတော့တော်နိုင်ရင်ဘလောက်နိုင်နေပြီလဲလို့လာလာမေးကြတယ်ဟိုဖက်ရက်ကွက်ကနော်ပုတ်ခွေးတွေအတွက်ဒီပုံလေးကိုကြည့်သွားနော်ဒီဟာကလူတော်တော်များများလည်းတီးပြီးဖြစ်မှာပါဒါအပရိတ်ကမဟုတ်တော့ဘူးအချိန်နဲ့လည်းကြာသွားပြီပေါ့နော်ဒါဒီနေ့ဒီနေ့လုံးဒီတရင်ဟော့နေကြတာအဲ့တော့ကျွန်တော်တို့ကြည့်ပြီးသားလူတွေဆိုလည်းပြည်သူတွေကတော့ဒီဟာကိုတွေ့ရတဲ့အရင်ဝမ်းသာကြပါပဲအဲ့တော့ကြည့်ပြီးသားလူတွေဆိုလည်းနောက်တစ်ခေါက်ထပ်ကြည့်သွားမကြည့်ရသေးဘူးလူတွေအတွက်လဲဝမ်းသာအားရအောင်ကြည့်ပါဘာဖြစ်လို့လဲတီတူနဲ့ရံဖြစ်တဲ့ကောင်ကြီးရဲ့နောက်ဆုံးတွားရလမ်းအဲ့ဒါကြည့်ကြเนาะဒါဒီကောင်ပုံကကြည့်ကြဒီကောင်ကဘာကောင်လဲဆိုတာအလုံးမြင်တဲ့အတိုင်းတစ်ဖက်ကပုံယုတ်နေတစ်ဖက်ကယုတ်တစ်ဖက်ကယုတ်ကတော့တမတော်နာလွတ်တော်ကိုစလေအဖြစ်နဲ့လွတ်တော်တဲမှာတီတူအစိုးရကိုကန့်လန့်တိုက်ခဲ့စဉ်အခါတော့ကပခုံးပေါ်ကအဖွဲ့ကြီးအစီတည်င်းနေတဲ့ကောင်ပုံเนาะအဲနောက်တပုံကတော့လက်ရှိကျွန်တော်တို့ပြည်သူတော်လှန်ရေးတပ်ဖွဲ့တွေကဖမ်းဆီးခံထားရတဲ့ဒုကြဘောင်းမီလေးတဲ့ကြောင်မုတ်ဆုံးမအယောက်ကတွတ်ဆုပ်ပုံပေါ့နော်စိတ်မကောင်းဘူးကွာနော်ကြည့်ပြဒီကောင်ရဲ့ဖြစ်တဲ့အကြောင်းအရာကိုပြောပြမယ်မန္တလေးတိုင်းမန္တလေး PDF ကဖမ်းဆီးရရှိခဲ့တဲ့ဒုတိယဗိုလ်မှူးကြီးလှိုင်းထွန်းအောင်မှရှမ်းပြည်နယ်လွတ်တော်ဤတပ်မတော်ရာလွတ်တော်ကိုယ်စားလှယ်အဖြစ်နှစ်ကြိမ်ခန့်တောင်းထမ်းဆောင်ခဲ့သူလည်းဖြစ်ရတယ်တောင်းထက်တောင်ထမ်းဆောင်ခဲ့သူဖြစ်ကြောင်းသိရှိရပါတယ်မန္တလေးတိုင်းစင်ကူးမြို့နယ်အတွင်းရှိရွှေပြည်သာရဲစခန်းလက်ပံလာရဲစခန်းကြည်တောက်ပေါက်တပ်စခန်းကံတောင်တပ်စခန်းနဲ့ပင်လယ်ကြီးတပ်စခန်းအပါဝင်တပ်စခန်း၁၁ခုကိုမန္တလေး PDF ကတိုက်ခိုက်သိမ်းပိုက်ခဲ့ရတယ်အကြမ်းဖက်စစ်တပ်ဘက်မှဒုတိယဗိုလ်မှူးကြီးလိုင်းထွန်းအောင်တေဇ၁၉နှစ်စစ်သား၁၄ဦးကိုအရှင်ဖမ်းဆီးရခဲ့ကြောင်းသိရှိရပါတယ်ဒုတိယဗိုလ်မှူးကြီးလိုင်းထွန်းအောင်ဒီအလုတ်တင်ဗိုလ်လောင်းတေဇတ်စက်ဖို့တင်နန်းစင်းဖြစ်ကြောင်းတပိတ်ကြီးမြို့နယ်အမှတ်နှစ်စစ်အခြေခံလက်ကျင်ရေးတပ်ဒုတိယအကုန်လုံးပေါ်တာနော်တပ်မှုအဖြစ်တောင်းထမ်းဆောင်ခဲ့သူဖြစ်ပြီး2016ခုနှစ်မှ2020ခုနှစ်အထိတပ်မတော်တာရှမ်းပြည်နယ်လွတ်တော်ကိုယ်စားလှယ်အဖြစ်ပထမအကြိမ်တောင်းထမ်းဆောင်ခဲ့ကြောင်းသိရတယ်ရင်းနောက်2020ပြည့်နှစ်ဒီဇင်ဘာလ30ရက်နေ့တွင်တပ်မတော်တာရှမ်းပြည်နယ်လွတ်တော်ကိုယ်စားလှယ်အဖြစ်ဒုတိယဗိုလ်မှူးကြီးလိုင်းထွန်းအောင်ကိုဒီတော်စုရွေးကောက်ပွဲကော်မတီဤကြေညာချက်အမှတ်တင်းနှစ်နှစ်ခွန်တင့်မြင်းဆောင်2000ဖြင့်ဒုတိယအကြိမ်ထပ်မံခန့်အပ်ခဲ့ကြောင်းသိရှိရတယ်2022ခုနှစ်ဖေဖော်ဝါရီလစစ်အာဏာသိမ်းပြီးနောက်ပိုင်းတွင်တပိတ်ချင်းနှင့်စင်ကူးမြို့နယ်တို့တွင်စစ်တပ်၏တိုက်ခိုက်ရေတောင်အောင်များကို
ထမ်းဆောင်နေစဉ်စစ်တုံ့ပန်းအဖြစ်ဖမ်းဆီးရရှိခဲ့ကြောင်းတည်ရကဲဒါကတော့အလုံးတည်တဲ့အတိုင်းလက်ရှိမန္တလေး PDF ကနော်ဖမ်းဆီးရရှိထားတဲ့ဒုတိယဗိုလ်မှူးကြီးလှိုင်းထွန်းအောင်ရာဒူးအဆင့်ကဒုတိယဗိုလ်မှူးကြီးနော်အဲ့တော့စဉ်းစားကြည့်ပါစစ်တပ်မှာဒုတိယဗိုလ်မှူးကြီးအဆင့်အောင်မှအောက်ခြေကိုဆင်းပြီးတော့ရန်ဒူးနဲ့စစ်တိုက်နေရပြီဆိုရင်လက်ရှိစစ်ကောင်စီရဲ့လဲပဲအရေးချင်းဘလောက်ထိရောကျနေပြီလဲဆိုတာဒါညင်းလို့မရတဲ့အချက်ကြီးအဲ့တော့ဒုတိယဗိုလ်မှူးကြီးအဆင့်အောင်မှစစ်မြေပြင်မှာအခုလိုဒုကြပေါင်းပြီးနဲ့ဖမ်းခံထိနေပြီဆိုတဲ့ကမင်းအောင်လှိုင်ရဲ့စစ်တပ်မှာဘလောက်အနေအထားကြီးပြက်ရွေးနေပြီလဲဆိုတာညင်းစရာမလိုတော့ဘူးဗျာဟုတ်တယ်လမ်းမှာတွိုင်းဖမ်းခံထိတာမဟုတ်ဘူးစစ်မြေပြင်မှာတုတ်ပန်းအဖြစ်ဖမ်းခံထိတာအဲ့တော့ဒါဘာလဲဆိုရင်လက်ရှိမင်းအောင်လှိုင်စစ်တပ်ဒီတီပကျူးကျော်စစ်နဲ့ရင်ဆိုင်နေရတာမဟုတ်ဘူးเนาะအရင်ခေတ်ကလို့ပြည်သူကိုဂျင်းတက်ပြီးတော့တပုံတွေပါတပုံတွေပါဆိုပြီးတော့တိုင်းနာတဲ့ဖွဲ့တွေနဲ့စစ်ဖြစ်နေတာမဟုတ်ဘူးမြန်မာတနိုင်ငံလုံးမှာရှိတဲ့ပြည်သူအားလုံးနဲ့ရန်သူဖြစ်ပြီးတော့ပြည်သူအားလုံးကိုပြန်ပြီးတော့စစ်ဖြစ်နေတာအဲ့တော့တိုင်းပြည်တစ်ခုမှာပြည်သူနဲ့မတည့်တဲ့အဖွဲ့အစည်းဘယ်အဖွဲ့အစည်းတွေရက်တည်လို့မရဘူးကြီးချင်းအခုလက်ရှိမင်းအောင်နိုင်ဟာเนาะအဲ့ဒီပြစ်မှုကိုကျူးလွန်ပြီးတော့ပြည်သူနဲ့ရန်ဖြစ်တာเนาะအဲ့တော့တချို့တည်းရညင်းနေမင်းတို့တော်လိုင်းဘယ်အတိုင်းသာကြည့်နိုင်သွားပြီလဲကျွန်တော်တော်လိုင်းဘယ်လောက်ထိနိုင်နေမနိုင်ဘူးကိုပြောစရာမလိုဘူးเนาะလက်ရှိမင်းအောင်နိုင်ဖြစ်နေတဲ့အနေထားဒါကိုကြည့်လိုက်တာနဲ့တိတယ်အဲ့တော့လက်ရှိစစ်တပ်ထဲမှာရှိတဲ့အဖွဲ့စည်းတွေအနေနဲ့လဲဒါကိုမြင်အောင်ကြည့်ဖို့လိုတယ်ဘာဖြစ်လို့လဲဆိုတော့မင်းအောင်နိုင်ပေးရမယ့်အမိန့်ကိုဆက်ပြီးတော့ကိုတွေကအသေးခံပြီးတွားမလားအခုနိုင်တော့အောင်ကြည့်လွတ်တော်ကိုစလဲအဖြစ်နဲ့နှစ်နှစ်ဆက်တိုက်เนาะဆက်ပြီးတော့လှုပ်ခဲ့တာဒါပေမဲ့အခုစစ်မြေပြင်မှာဖမ်းခံတိတယ်သူဘဝသူအတက်အာမခံချက်အတွက်မင်းအောင်နိုင်ဘာပေးထားလဲမင်းအောင်နိုင်ဘာအာမခံချက်မှပေးထားတာမရှိဘူးဟုတ်တယ်မလားဒါဒုတိယဘုံမူကြီးအစ်စ်နောင်မှကိုဖြစ်ကိုခံမဲ့ဗျဒါပေမဲ့လို့ကိုဖြစ်ကိုခံကိုတိုက်တဲ့ဟာနိုင်လို့ကိုဆံရမလားဆိုရင်တော့ဒါပေမဲ့ဒုတိယဘုံမူကြီးအစ်စ်ဆိုရင်တော့နည်းနည်းအယိုးဟိုအယိုးနားမှာကတ်တဲ့အသားလောက်တော့စားရမှာပေါ့တာမန်အောက်ခြေဟုတ်တယ်မလားတက်ရင်မူကစပြီးတော့နော်စစ်ကြောင်းမှုတို့တက်ရင်မှုတို့အောက်ကတက်ချက်ကြီးတို့ဒုရာကံဘိုးတို့ဆိုရင်တော့အဝေးလက်ရှိမင်းအောင်လိုင်အာနာရပါတယ်ခမည်းတော်ဘဝနော်ခွဲထမ်းမှရိတ်ခါထုတ်ခွဲထမ်းမှနှုတ်စီတဘူးပုံမရပါဘူးအဲ့တော့အဲ့ဒါလို့ဘဝမျိုးမှာနော်ဒီကိုကအသေးခံပြီးတိုက်နေလို့တိုင်းပြည်အတွက်လည်းအကျိုးမရှိလူတစုကောင်းစားရေးအတွက်အသေးခံတိုက်ပြီးတော့နော်တေဝါပြန်လို့ရှိရင်လည်းဘုနေ့ကပြောအလောင်းတော်ကနော်အကျိုးဝင့်မရတဲ့ဘဝနော်အလောင်းတော်မှာတကြိုခွင့်မွေးရတယ်ဘွာကြည်တော်မကြည်တော်ဘေးမှာနော်ငိုပြီးတော့ဘေးမှာမီးထိုးပြီးတော့ငိုရတယ်အလောင်းမရဘူးကြည်တော်အမဗီဒီယိုဖိုင်ဟုတ်တယ်မလားအဲ့လိုဘဝတွေနဲ့ဖြတ်တန်းအဲ့တော့ခမားတို့တိုက်နေတာရောပြန်ကြည့်လိုက်မယ်ခမားတို့ရဲ့ရန်သူဆိုတာရောလက်ရှိစစ်တပ်ကနော်စစ်တပ်နဲ့ဒီစစ်တပ်အားပေးထောက်ခံသူတွေရဲ့ရန်သူဆိုတာရောပြည်ပလားဗက်ဆန်နဲ့ယူကရိန်းဖြစ်တယ်လို့ဟုတ်တယ်မလားပြည်ပနိုင်ငံလားဒါမှမဟုတ်လို့ရှိရင်အခြားကွက်နိုင်ငံကိုကျူးကျော်လာတဲ့တဖုံဓမြနေလားမဟုတ်ဘူးပြည်သူတွေပြလက်ရှိ PDF ဆိုတာအာနာမတိကြီးကပြည်သူတွေပဲလက်ဖက်တိုင်မှာထိုင်နေတဲ့ကလေးတွေတောင်ကန်းထဲမှာစာသင်နေတဲ့ကလေးတွေတော့ဆေးကျောင်းမှာစာသင်နေတဲ့ကလေးတွေအဲ့ဒါတွေအားလုံးကဒီစစ်တပ်ကြီးကအာနာသိမ်းလို့မခံမရနိုင်ဖြစ်လို့ဗျာလက်နဲ့ကောက်ဆွဲပြီးတော့တော်လှန်ရတာတော့အဲ့တော်လှန်လာတဲ့လူကိုလက်နဲ့ကင်ပြီးတော်လှန်လာတဲ့လူကို PDF လို့ခေါ်တာဒါပေမဲ့ဒါတွေကအားလုံးကဘယက်လာတယ်ပြည်သူတွေကမခံနိုင်လို့အာနာသိမ်းတာကိုပါဇက်နဲ့ပြောတာကိုတနက်နဲ့ပြစ်ပြီးတော့ပြစ်တတ်လို့မခံနိုင်လို့စန့်ကျင်တဲ့ပြည်သူတွေကြီးပဲเนาะအဲ့တော့ကိုယ့်ပြည်သူကိုပြန်ပြီးစန့်ကျင်နေရတဲ့အဖွဲ့အစည်းဆိုတာခင်ဗျားတို့ကိုယ့်ကိုရှက်တယ်တင်ကြတာပေါ့အဲ့တော့ငါတို့ကအမိတ်ပေးရင်စစ်သားဆိုတာဘာဖြစ်ဖြစ်လောက်ရတယ်ဆိုတာအဲ့ဒါကပညာမဲ့အောက်တန်းစားစကားအမိတ်ပေးတိုင်းမလောက်ရဘူးမှန်ကန်တဲ့အမိတ်ပေးမှလောက်ရတာဘူချောက်အောင်ဆန်းနဲ့တခါတည်းပြောပြခဲ့အဲ့တော့စဉ်းစားပါเนาะတိုင်းပြည်တပီမှာစစ်တပ်မရှိလို့မရဘူးဒါပေမဲ့အဲ့ဒီစစ်တပ်ဒီပြည်သူကိုကာကွယ်စောင့်ရှောက်ကမဲ့စစ်တပ်ဖြစ်ဖို့ဝတ်တူဘာအကြောင်းနဲ့မှပြည်သူဘက်ကိုတနက်ပြောင်းလှဲ့တဲ့စစ်တပ်ဖြစ်ဖို့မလိုဘူးအဲ့တော့လက်ရှိအချိန်မှာကြည့်ကြည့်ပါတိုင်းနာ EO ထဲမှာလည်းခုနကပြောသလိုစစ်ပြတ်တတ်တိုက်လာကြတယ်အဲ့တော့ကိုဂျိုးရှာတဲ့အဖွဲ့အစည်းတွေတောင်မှပေါ်တင်မရှာရဲကြတော့ဟုတ်လားပြည်သူအားလုံးကလည်းတော်လိုင်းနဲ့တတူတဲ့တသားနဲ့တစ်ထက်တည်းဖြစ်နေပြီနော်အားပြော့သွားမယ်ဆိုရင်ဗျာကြာပြီးပြော့သွားတာဟုတ်တယ်မလား60နှစ်မှာအာဏာသိမ်းခဲ့တယ်စစ်တပ်ကခဏလေးအာဏာပိုင်သွားတာလေ88မှာအာဏာသိမ်းခဲ့တယ်စစ်တပ်ခဏလေးအာဏာပိုင်သွားတာဒါပေမဲ့အခု2021ကြီးလိုက်ပါเนาะအခုဆိုဒုတိယဗိုလ်မှူးကြီးအဆင့်တွေရစမြေပြင်ကြီးစဉ်တိုက်နေရတယ်
အဲ့တော့ဒီလောက်တက်ပြတ်လာတဲ့အရာတစ်ခုကိုခင်ဗျားတို့ကမင်းအောင်နိုင်အမိတ်ပေးတာကိုဆက်လုပ်မလားနောက်တစ်ချက်ကတော်လှန်ရေးဘက်ကအချမ်းလူတွေအနေနဲ့ကြည့်ပါเนาะအာတော်လှန်ရေးကိုစိတ်ကုန်နဲ့စိတ်ပြတ်တယ်ဆိုတဲ့ဇာတ်ကားနဲ့ကျွန်တော်တို့ပြောစရာမလိုစိတ်ညစ်စရာတွေစိတ်ကုန်စရာတွေစိတ်ပြတ်စရာတွေတုံ့ဝမ်းမှာပဲဘာပေါင်းသထောင်နဲ့အလုပ်လုပ်နေကြတာဒါပေမဲ့ကျွန်တော်တို့တော်လှန်ရေးအောင်မြင်လာတော့မအောင်မြင်ဘူးလားဆိုတာဒါတွေကညီးလို့မရတဲ့အချက်ပဲလက်တုံးချောင်းပဲစခဲ့တာကျွန်တော်တို့စခဲ့တာဒါပေမဲ့ဒုတိယဗိုလ်မှူးကြီးတောင်မှကျွန်တော်တို့အချိန်မှာဒူးထောက်ခိုင်းနေရတယ်ကျွန်တော်တို့ညီမနိုင်တယ်ဗာအကြောင်းရှိတယ်เนาะဟုတ်တယ်အခုလက်ရှိဒုတိယဗိုလ်မှူးကြီးလိုင်းထွန်းအောင်နေရာမှာမင်းအောင်နိုင်လို့ဇော်မဲလုံးလို့အခုเนาะလက်ရှိတက်ကောင်းအဲ့ဒါပွဲပြီးဒူးထောက်တော့ထောက်ပြရကျွန်တော်တို့ညီနိုင်တဲ့ဒီစက်တိုက်ကဒါပဲကဲဒါတော့ကိုစီရဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်เนาะအားရစရာရန်ကောင်းပါเนาะသူပြောသွားတာတော့သူအချက်နဲ့ဓာတ်နဲ့အကုန်ပြောတတ်တယ်ပေါ့เนาะဟုတ်ပြီတကယ်လည်းဟုတ်ပါเนาะဒီမှာဒီဗိုလ်မှူးကိစ္စဆိုတော်တော်လေးဟော့တာပေါ့เนาะအမလေး PDF ဖွဲ့ဖန်းစီရမိတယ်ဒီဘုံကြီး line ထွန်းအောင်ပေါ့နော်အခြေအနေကလုံးဝမတူဘူးနော် before and after အဲ့လိုမျိုးအခြေအနေတွေကွာကြတာပေါ့နော်ဟုတ်ကဲ့ဒီနေ့မှာတော့ကျွန်တော်ရက်ခိုင်သတင်းတွေနဲ့အတူကိုစီရဲ့သတင်းတွေကျွန်တော်တင်ပြပေးခဲ့တာဖြစ်ပါတယ်နော်အဆအဆုံးကြည့်ပြီးတော့အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ